အားလုံးပဲမင်္ဂလာပါရှင်ဒီတစ်ခေါက် sharing လုပ်ပေးသွားမှာတော့ Chinese language this is lesson 37 31ပဲဖြစ်ပါတယ်31ကိုကတော့စမ်းစစ် E လို့ခေါ်ပါတယ်စမ်းစစ် E ဒီနေ့ sharing လုပ်မယ့်စင်မာကတော့ဘယ်လိုပြောမလဲ measurement တွေကို sharing လုပ်ပေးသွားမှာပါအတိုင်းထွာလေးတွေပေါ့နော်အရက်နှိမ့်အနှိမ့်ညင်တို့အရှေ့အတူတို့ချောတာတို့အဲ့လိုမျိုးလေးတွေပေါ့နော်အဲ့ဒါလေးတွေကို sharing လုပ်ပေးသွားမှာဖြစ်ပါတယ်ဒီမှာအရက်ညင်တာနဲ့အရက်နှိမ့်တာပေါ့အရက်ပူတာပေါ့အရက်ညင်တဲ့သူကိုခေါ်တာကောင်းလို့ခေါ်တယ်ကောင်းလို့ခေါ်တာပေါ့နော်ကောင်းဆိုတာကအရက်ညင်တာဖြစ်ပါတယ်ကောင်းဒီကောင်းတစ်လုံးနဲ့ကအရက်ညင်တာဖြစ်တယ်ဒီမှာကျတော့သားဆိုတာကသူထားရတဲ့အဓိပ္ပာယ်ကသူတူမ hand ဆိုတာကအလွန်ကောင်းဆိုတာကညံ့တာပေါ့ထား hand ကောင်းတူမကအရန်ညံ့တယ်ဒါတူကကြတော့နှိပ်တာပေါ့နော်နှိပ်တယ်ပူတယ်အဲ့ဒါကိုကြတော့ I လို့ခေါ်တယ် AI I နံပါတ်3တန်းနဲ့ I I ဆိုတာကနှိပ်တယ်ထား hand I ထား hand I ဆိုသူကအရန်နှိပ်တယ်ထားဟန်ကောင်းဆိုရင်သူကအရင်ညှင့်တယ်ထားဟန်အိုင်းဆိုရင်သူကအရင်နှိပ်တယ်အိုင်းဆိုတာကအရင်နှိပ်တယ်အရင်ပူတယ်ပေါ့နော်ဒီကောင်းဆိုရင်တော့အရင်ညှင့်တာပေါ့အရင်ရှည်တယ်ဒါကဝတာနဲ့ပိန်တာဖြစ်ပါတယ်ဝတဲ့သူကိုဖန့်လို့ခေါ်ပါတယ်ဖန့်ဆိုတာကဝလာပိန်တာကိုစုပ်လို့ခေါ်တယ်စုပ်ဒါနံပါတ်၄တန်တွေပဲเนาะစုတ်ကပိန်တယ်ဖန့်ကဝတယ်ဒါကြတော့လှပတာဘောเนาะလှပတာအသုံးမျိုးပြောလို့ရပါတယ်ဟန်ဟောင်ခန့်ဟောင်ခန့်လို့လည်းပြောလို့ရတယ်နောက်တစ်ခုကဒါဖြောက်လျန့်ဖြောက်လျန့်လို့အဓိပ္ပာယ်ရတယ်ဖြောက်လျန့်လို့အတန်ထွက်ပါတယ်ဖြောက်လျန့်ဒါကမိန်ဟောင်ခန့်ကြတော့ English လို့ဆိုလို့ရှိရင်ပြောမှာ pretty နဲ့တူတူပဲပေါ့နော်ဒီဖြောက်လျန်ကြတော့ beautiful နဲ့တူတာပေါ့ main ကလည်းတူတူပဲလှတာပေါ့ဟောင်ခန့်ကကြည့်လို့ကောင်းတယ်အဲ့လိုမျိုးပုံစံဖြစ်တာပေါ့နော်ဖြောက်လျန်ကြတော့လှပတယ် main နဲ့လှတယ်လို့သုံးပါတယ်အဲ့တော့ဟောင်ခန့်လည်းသုံးလို့ရတယ်ဖြောက်လျန်လည်းသုံးလို့ရတယ် main လည်းသုံးလို့ရတယ်ဖြောက်လျန်ကြတော့တကယ်ချောမောလှပတယ်ဆိုရင်ဖြောက်လျန်ပေါ့ဒီအဝတ်စားတွေဝတ်တာတို့ကိုကိုအလှပြင်တာလို့ဆိုရင်ငါကြည့်ကောင်းရဲ့လားဝဟောင်ခမ်းမအဲ့လိုမျိုးငါကြည့်လို့ကောင်းရဲ့လားအဲ့လိုမျိုး looking good ကို good looking ကိုမေးတဲ့အခါမှာအဲ့လိုမျိုးခါမျိုးမှာကြာရင်တော့ဟောင်ခန့်ကိုသုံးပါတယ်ဒါမှမဟုတ်ငါလှလားမလှဘူးလားအဲ့လိုမျိုးမေးတဲ့အခါကြာရင်ဖြောက်လျန့်လို့သုံးတာပေါ့နော် main ကိုသုံးတာပေါ့ဒီဟောင်ခန့်ကြတော့ဒီကိုအဝိစာဆင်မှုတွေစင်ပြေမပြေအဲ့လိုမျိုးမေးတဲ့အခါဒီမှာကိုအလှပပြင်တာတွေစတုံးထုံတာတွေအဲ့လိုမျိုးအစင်အဲ့လိုမျိုးအချိန်တွေမှာပေါ့နော်ကိုကိုအစင်ပြေမပြေမေးချင်တဲ့အခါကျလို့ရှင်ဟောင်ခမ်းပါဆိုပြီးတော့မေးလေးရှိပါတယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ဟောင်ခမ်းလဲလှတယ်လို့ပြောလို့ရတယ်ဖြောက်လျန်လဲလှတယ်မိန်ဆိုရလဲလှပါတယ်အဲ့လိုမျိုးအသုံးနှုန်းပဲဖြစ်ပါတယ်ဒါကြတော့ယောက်ျားကြီးပေါ့ခုနဟောင်ခမ်းလို့ဟောင်ခန့်ကနှစ်ခုလုံးသုံးလို့ရတယ်နော်ယောက်ျားကမိန်းမကိုသုံးလို့ရတယ်ဖြောက်လျန်ကြတော့လုံးဝမိန်းကလေးပဲသုံးလို့ရပါတယ်main နဲ့အဲ့တိုင်းပဲ main ကလေးပဲသုံးတာများတာပေါ့နော်ဒါမှဖြောက်လျန်တော့လုံးဝ main ကလေးပဲသုံးတယ်ယောက်ျားလေးသုံးလို့မရပါဘူးယောက်ျားလေးကိုကြတော့ swipe လို့သုံးတယ်ဒါမှယောက်ျားလေးကိုဟောင်ခန့်နဲ့လည်းသုံးလို့ရတယ်ဒီအဝတ်စားတွေကြည့်ကောင်းတာမကောင်းလားပြောဖို့အတွက်ကဟောင်ခန့်နဲ့လည်းသက်ဆိုင်ပါတယ်ယောက်ျားလေးနဲ့လည်းသက်ဆိုင်ပါတယ်ယောက်ျားလေးချောတာလှတာကိုကြတော့ swipe လို့ပြောပါတယ် swipe swiker ဆိုရင်ဒါချောတဲ့အကူကြီးဘယ်လိုပြောမလဲချောမောလာပါတဲ့မောင်လေးလို့ပြောမယ်ဆိုရင်တော့မောင်လေးကြတော့တိတိလို့သုံးတာတော့เนาะ swipe cycle အဲ့လိုမျိုးသုံးတာပေါ့เนาะ cycle အများသောအားဖြင့် cycle လို့ခေါ်ကြတာပေါ့ cycle လှကလှပါတဲ့လှချောမောတဲ့ကောင်လေးပေါ့ swipe ဆိုတာလှပါတယ်ချောမောတာပါယောက်ျားလေးကိုပြောတာပေါ့ချောတာဒါကြတော့အလျားအတူအရှိခုနကကြတော့အရက်အနှိမ့်အညက်အဲ့လူတွေတက်ရှိတွေကိုရဲ့အရက်အနှိမ့်ညင်ကိုသုံးတဲ့အခါကြာလို့ရှင်အိုင်းလို့ကောင်းလို့ ਨੇ သုံးပါတယ်ဒီပစ္စည်းတွေအရှိအတူ measurement တွေကိုသုံးတဲ့အခါမှာကြာလို့ရှင်ဒီဟာတွေ ਨੇ သုံးတာပေါ့နော်ဒီစာလုံးတွေ ਨੇ သုံးပါတယ်ဒါကတော့အတူဆုံးပေါ့
တူတဲ့အရာပေါ့တူတဲ့အရာကိုတွန်လို့ခေါ်တယ်တွန်ကတူတယ်ဒါက middle ဖြစ်တာပေါ့ဘယ်လိုပြောလဲ median size ပေါ့နော် median size ဆိုရင်ကျုံလို့သုံးပါတယ်ဒါကတော့အရှေ့ပေါ့ land အရှေ့ကိုပြောတာအဲ့အရှေ့ကိုကြတော့ချမ်းလို့သုံးပါတယ်အတူကကတွန်median ကိုကြတော့ကျုံလို့သုံးပါတယ်အရှေ့ကိုကြတော့ချမ်းလို့သုံးပါတယ်တွန်ကျုံချမ်းဆိုတာကအရှေ့ကိုပြောတာကျုံဆိုတာက median အတူကြတော့တွန်လို့သုံးပါတယ်ဒါကြတော့ပစ္စည်းအသေးအကြီးဒါမှမဟုတ်ရူလူအကောင်အကြီးအသေးအဲ့လိုပြောတဲ့အခါတွေဒါမှမဟုတ်တိရစ္ဆာန်တွေဆိုရင်ကြီးတာသေးတာအဲ့လိုမျိုးပြောတဲ့အခါတွေပေါ့အကြီးအသေးကိုနှိုင်းယှဉ်တဲ့အခါတွေမှာဒီစာလုံးတွေကိုသုံးတာဖြစ်ပါတယ်အာကြီးတာကိုကြတော့တာလို့ခေါ်ပါတယ်တာကြီးတဲ့အရာပေါ့နော်တာလေးတန်ဖြစ်ပါတယ်ဒါက3တန်ဒါက4တန်တာဆိုတာကကြီးတာဒီသေးတာတွေကိုကြတော့ရှောင်းလို့ခေါ်ပါတယ် HIAO ရှောင်းလို့ခေါ်ပါတယ်သေးတာကရှောင်းကြီးတာကတာဒီနေ့ sharing လုပ်ပြီးသားတာတော့ဒီလောက်ပဲဖြစ်ပါတယ်ရှင်ကျေးဇူးပေးသူအားလုံး clicker တွေအားလုံးကိုကျေးဇူးတင်ပါတယ်ရှင်တနောဆုံးပြင်ရမယ်ဒီနေ့ကတရားညတာလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေတနောဆုံးပြင်ရမယ်ဒီနေ့ကတရားညတာလုံးလက်ချင်း